India ကဇက်တွန်နီတင်ပို့မှုကိုပိတ်ပင်ခဲ့တာကြောင့် Bangladesh နိုင်ငံမှာဇက်တွန်နီပြက်လက်မှုဖြစ်ပေါ်ခြင်းဈေးတက်သွားခြင်းနဲ့နိုင်ငံတော်မကြေမနက်ဖြစ်ခြင်းတို့ကိုဖြစ်ပေါ်စေခဲ့တယ်လို့သိရပါတယ်။ Bangladesh နိုင်ငံရဲ့အရေးပါတဲ့အစားအစာတွေအလုံးနီပါးမှာဇက်တွန်နီပါဝင်တယ်လို့သိရပါတယ်။ဇက်တွန်နီဈေးဟာတောင်အာရှမှာထိရှလွဲတဲ့အကြောင်းအရာတစ်ခုဖြစ်ပြီးနိုင်ငံရေးလှိုင်းကိရနဲ့အတူဇက်တွန်နီပြက်လက်မှုဟာဘဝင်မကျမှုကိုဖြစ်စေနိုင်တယ်လို့ဆိုပါတယ်။ဘင်္ဂလားဒေ့ရှ်ဟင်လျာမှာအရေးပါတဲ့အမဲဖြစ်ပြီးကျက်သွန်နီဝဲလိုအား3ပုံ2ပုံခန့်ကိုဘင်္ဂလားဒေ့ရှ်လယ်သမားတွေကစိုက်ကြတာဖြစ်ပြီးကျန်တဲ့ဝဲလိုအားအတွက်အိန္ဒိယချင်းအိန္ဒိယကနေအများစုတင်သွင်းတာဖြစ်ပါတယ်။ဒါပေမဲ့မုတ်တုံမိုးများခဲ့တဲ့အိန္ဒိယမှာကျက်သွန်နီအထွက်ရောင်းနေခဲ့တယ်လို့သိရပါတယ်။ကျက်သွန်နီ1ကီလိုကိုတာကာငွေ30အမေရိကန်ဒေါ်လာ36စင့်ပေးရပေမဲ့လည်းအိန္ဒိယကကျက်သွန်နီတင်ပို့ရာကိုသတင်းဘက်ကမှပိတ်ပင်ခဲ့တာကြောင့်အခုဆိုရင်ဘင်္ဂလားဒေ့ရှ်မှာကျက်သွန်နီ1ကီလိုဟာတာကာ130အထိမြင့်တက်သွားခဲ့ပါတယ်။ကျက်သွန်နီဈေးထိုးတက်သွားလို့ပြည်သူတွေမကြေမနက်ပြောကြားလာချိန်မှာဘင်္ဂလားဒေ့ရှ်အစိုးရဟာမြန်မာ၊တူရကီ၊တရုတ်နဲ့အီဂျစ်တို့ကနေကျက်သွန်နီတင်သွင်းမှုဆောင်ရွက်ခဲ့တယ်လို့သိရပါတယ်။အစိုးရပိုင်းဘင်္ဂလားဒေ့ရှ်ကုန်သွယ်ရေးကော်ပိုရေးရှင်းကဒါကာမြို့မှာကျက်သွန်နီ1ကီလိုကိုလျှော့ဈေး45တာကာနဲ့ရောင်းချပေးနေပေမဲ့လူဦးရေ18သန်းနေထိုင်တဲ့မြို့တော်မှာတရက်မှာလူတဦးကိုကျက်သွန်နီ2ကီလိုကိုသာလျှော့ဈေးနဲ့ရောင်းချပေးနေတာဖြစ်လို့လူ900ခန့်ကိုသာရောင်းပေးနိုင်တဲ့အနေအထားဖြစ်နေတယ်လို့ဆိုပါတယ်။